불을 위하리냐 배야. 어, 디도고 지야나. 더바와 라임 씨네네. 왠가 봐 떠오 텐데. 수근이 지야나. 또또 세비면 봐. 피대. 마리도로에 면허 터난 주다. 아이 s 수 n 고 수근 가봐 o r 고 말했어 o 저 노래 태우 몰라 예로 안 해봬 와 맞어 디강 토마 날로 드리나 보 아이 s 수 n 고 나서 노래 두 세네 두 돌아 왜 보고 아 아이 s 수 n 고 디지 가 띠마 디자 로라 바로 뭐 디자 말해 명아 디마 수근 가봐 수레 도 오지야 로마다 세빈에 수빈이네 Tabawa tain pan di tare wenga ba to uji. Wenna shi de pian na mi shi. Ari ai san so de kaw. Sait tin lo te yin te da ma ma ho. Asai za ngat pyat bi te ma te ja de kwa. ဒီလိုရောက်လာတာတကယ်ချင်းပါဘာဆိုရင်ကိုယ်ဆိုင်ရောရင်
ဒီလိုနဲ့အိုက်ဆန်ကျုပ်အိမ်ကထွက်ပြေးလွတ်မြောက်သွားပဲဂလုံနဲ့ဂိုင်းရတမန်တော်တယောက်ကသူ့နောက်ကလိုက်သွားတာဆိုတော့တိတ်တော့တကယ်လို့သူသာစူးရင်ကဘာတော့ထဲကိုဝင်ပြေးသွားမြင်တော့ဒုက္ခအဲ့တော့ကဘာဖြစ်လို့လဲစူးရင်ကဘာတော့အိုးဆိုတာအစိတ်စူးပင်နေနဲ့ဖွဲ့စည်းထားတဲ့ဝင်ကဘာတော့ကြီးလွန်ခဲ့တဲ့နှစ်ပေါင်းများစွာကတော့တိုင်းသမားတော်တော်များအဲ့ထဲကိုဝင်ခဲ့ကြဘူးဒါပေမဲ့တရားဥပမာပြန်မထွက်လာနိုင်ကြဘူးဟုတ်တိုင်းသမားတွေကအဲ့တော့ထဲကိုသွားဖို့အတွက်ဘာလို့စူးစမ်းကြရလဲအဲ့ဒီတော့ထဲမှာအတွင်းအားတွေအလွန်တိုးပွားစေနိုင်တဲ့နှစ်တရာနှစ်ဆေးကမုန်းရှိတယ်လို့ဘယ်ကနေဘလို့တည်င်းထွက်လာတယ်မသိပါဘူးလောဘကြီးတဲ့တိုင်းသမားချူကနှစ်တရာနှစ်ဆေးကမုန်းကိုလိုချင်လို့အဲ့တော့ထဲကိုဝင်ရှာကြတယ်အဲတရားဥပမာပြန်ထွက်မလာနိုင်တဲ့ခါကြတော့မှဒါဟာဒီတိုင်းသမားတွေကိုတည်စီခြင်းနဲ့လူတယောက်ကလောက်ကျန်တည်င်းဖြစ်မယ်ဆိုပြီးနောက်ထပ်ဘသူမှမဝင်ရတော့ဘဲနဲ့အဲ့ဒီတော့ဆိုရင်အားလုံးကဝေးဝေးရရှောင်းအိုက်ဆန်ကတိုင်းလောကအတွေ့အကြုံဘာမှမရှိသေးဘူးဆိုတော့စူးဝင်ကဘာတော့အောင်ဘာမှသိမှာမဟုတ်ဘူးအင်းလားအိုက်ဆန်အဲ့ထဲဝင်သွားမယ့်ရောဒုက္ခပါဘူးအဲ့လိုဆိုရင်ဘယ်လိုလုပ်ကြမလဲမင်းမင်းတမီးကအိုက်ဆန်မသိဘူးဆိုပြီးတော့ဝမ်းသာနေတာဇေယျကျော်ထင်တာဖြစ်နိုင်တာကိုပြောတာပါတမီးရဲ့သူဝင်ကျင်မာလဲဝင်မိမှာပေါ့ဒီလောက်လဲစိတ်ပုံနေပါနဲ့ငါညမကျုပ်အင်္ဂါဝိဇ္ဇာပညာနဲ့တွေ့ကြည့်တော့အိုက်ဆန်လွယ်လွယ်နဲ့တည်မဲ့သူလိုမဟုတ်မတည်တဲ့အပြင်အခုတည်းပို့ပြီးမြင်မာတဲ့အခြေအနေမျိုးကိုတော့ရအောင်ပါကောင်းမှုအတွက်ဖြစ်လာတဲ့လူမှတ်ပါအခုဆိုရင်ငါတို့တွေအားလုံးရဲ့ပေါင်းစည်းအင်အားတိုင်းလောကကြီးကိုကင်လုံနိုင်စွမ်းရှိတကယ်တော့ဂလုံနဲ့ကိုင်းကကျုပ်တို့ကိုရှင်းလင်းဖို့ကြိုးစားရင်းရနေအင်အားတွေစုပေးလိုက်သလိုဖြစ်ပြီးသူ့တက်တဲ့သူစုမဲ့ကိန်းပြဒီစားလိုက်တာကွာဘယ်တော့မှရှင်ရနိုင်တညပြန်ရအောင်ဟုတ်ဒီတော့ကိုကြည်ရလားတဘာဝတိုင်းဖြစ်နေတယ်ဝင်ကဘာတော့ထင်တယ်စူးဝင်နေကြည်ရလားတော်တော်အစီပြည့်မဲ့ပုံဖြစ်သေးဘူးဘာဒီတော့ကြော်တယ်ညာတော့ထွက်နေအကျိုးသားနိုင်ကြည့်ရတာပါအစိတ်ရှိရပါမယ်ဒီလိုရှာနေစမို့ရှိစားတော့ပြေပါပါလိမ့်မယ်
ဘာဖြစ်ဖြစ်ပါဒီတိုင်းနေလဲတိမ်မှတူတူ Sorry. Sorry.